မင်္ဂလာပါရှင်။ကျမတို့ channel ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ငလင်ဘေးကယ်ဆယ်ရေးလုပ်မယ်မြည်သည့်အဖွဲ့မစိုးတိကျလွတ်လပ်စွာရပ်တည်ဆောင်ရွက်ခွင့်မရှိဘဲကြိုတင်ခွင့်ပြုချက်တောင်းခံရမည်ဖြစ်ကစစ်ကောင်စီနဲ့ပူးရဲဆောင်ရွက်ခွင့်ပြုမိလို့ဆိုဝင်ပြောမြန်မာနိုင်ငံလေပိုင်းမှာမတ်လ20ရက်နေ့လောက်ခတ်ခဲ့တဲ့ငလင်ဘေးကယ်ဆယ်ရေးလုပ်မယ်မြည်သည့်အဖွဲ့မစိုးတိကျလွတ်လပ်စွာရပ်တည်ဆောင်ရွက်ခွင့်မရှိဘဲကြိုတင်ခွင့်ပြုချက်တောင်းခံရမည်ဖြစ်ကစစ်ကောင်စီနဲ့ပူးရဲဆောင်ရွက်မှခွင့်ပြုမယ်လို့အကြမ်းဖက်ဒုစစ်ကောင်ဆောင်ဆိုဝင်ကပြောဆိုလိုက်ပါတယ်။ရမန်နဲ့နေပြည်တော်မှာပြုလုပ်တဲ့စစ်ကောင်စီထိုးစီဝေမှာဂျက်ဖက်ဆိုဝင်ကထပ်ပါတိုင်းပြောဆိုနေခြင်းဖြစ်ပါတယ်။ကုညီကယ်ဆယ်ရေးဖွဲ့များနေဖြင့်မြည်သည့်အဖွဲ့အစည်းမဆိုတိကျလွတ်လပ်စွာရပ်တည်ပြီးဆောင်ရွက်ခွင့်မရှိဘဲကြိုတင်ခွင့်ပြုချက်တောင်းခံထားတဲ့အဖွဲ့အစည်းဖြစ်ရန်လို့ပြီးတော့သက်ဆိုင်ရာတာဝန်ရှိသူတွေနဲ့အထူးတကွပူးပေါင်းဆောင်ရွက်မှသာလျှင်ခွင့်ပြုသွားမယ်ဖြစ်သည်ကိုမူဝါဒတရနေဖြင့်ဆောင်ရွက်သွားရလို့အကြောင်းတိုင်းဒေသကြီးနဲ့ပြည်내ဝင်ကြီးချုပ်များအနေဖြင့်မိမိတို့သက်ဆိုင်ရာနေမြေတို့ရောက်ရှိလာတဲ့ကုညီကယ်ဆယ်ရေးဖွဲ့တွေNGO ဖွဲ့စည်းကိုမိမိတို့ကိုညီကယ်ဆယ်ရေးဖွဲ့နဲ့အတူတကွပူးပေါင်းဆောင်ရွက်မှသာခွင့်ပြုပေးသွားလိုအပ်ကြောင်းအကြမ်းဖက်ဆိုဝင်ကပြောဆိုပါတယ်။အကြမ်းဖက်စစ်ကောင်စီကငလင်တန်တဲ့ဒေသတွေမှာပြည်သူတွေထံသို့လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုပိတ်ပင်ကန့်သတ်နေပြီးအထူးသဖြင့်စစ်အာဏာသိမ်းမှုစန့်ကျင်တဲ့ပြည်သူတွေထံသို့အကူအညီတွေမရောက်ရှိစေရတားဆီးခြင်းတိုက်ခိုက်မှုတွေလုပ်ခြင်းဆောင်ရွက်နေကြောင်းကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာတရားရုံးကဧပြီလ4ရက်နေ့မှာသတင်းထုတ်ပြန်ကြေညာခဲ့ပါတယ်။ဂျပန်စစ်တပ်ကဒေါ်လာတပ်ဖွဲ့စုံမုံငလင်တန်တဲ့ဒေသမှာပြည်သူတွေထံသို့လူသားချင်းစာနာထောက်ထားမှုအကူအညီတွေမရောက်ရှိစေရန်ကန့်သတ်ပိတ်ပင်နေကြောင်းထို့ပြင်မတ်လ20ရက်နေ့ငလင်လောက်ခတ်ပြီးနောက်စစ်တပ်ကလေးကြောင်တိုက်ခိုက်မှုအပါအဝင်တိုက်ခိုက်မှုပေါင်း53ခုကိုလှုပ်ဆောင်ခဲ့ကြောင်းရင်းတို့အနက်မှာစစ်တပ်တိုက်ခိုက်မှုပေါင်း16ခုမှာဧပြီလ2ရက်နေ့စစ်ကောင်စီကပြစ်ခတ်ရက်စဲလို့ကြေညာပြီးနောက်လှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းကုလသမဂ္ဂကဆိုပါတယ်ပြည်တွင်းမှာလည်းစစ်ကောင်စီတားဆီးမှုတွေပါဝင်လုံခြုံရေးစိုးရိမ်မှုတွေကြောင့်စကိုင်းနဲ့ပဲခူးတိုင်းတွင်ရှိငလင်ပေးတင်ပြည်သူတွေမှာလူသားချင်းစာနာထောက်ထားမှုကိုညီတွေမရရှိခြင်းရှိကြောင်းဒေတာပရာဟီတာနဲ့အလူရှင်တွေကစစ်ကောင်စီထိန်းချုပ်ထားတဲ့စကိုင်းမြို့ပေါ်တွင်သာအကူအညီတွေလာရောက်ပေးရနေကြပြီးစကိုင်းမြို့ပေါ်ပြင်ပဒေါ်လာတပ်တွေထိန်းချုပ်ထားတဲ့ဒေတာတွေကိုတွားရောက်လှူဒါန်းရန်စစ်တပ်တားဆီးမှုခံရကြောင်းကယ်ဆယ်ရေးဖွဲ့ထံသို့သိရပါတယ်။အလားတူပဲခူးတိုင်းတွင်ရှိတန်းတပင်အောက်တွင်နဲ့တောင်ကုန်းမြို့နယ်တွင်ရှိငလင်ပေးတင်ဒေတာတွေတို့လည်းလူသားချင်းစာနာထောက်ထားမှုအကူအညီပေးနိုင်ရမှာစစ်တပ်တားဆီးမှုခံရကြောင်းသိရပါတယ်။ဒီတောင်ကိုမြို့ပေါ်ကအကျော်ဆိုရင်ကျွန်တော်ကိုအသားမခံဘူးရိတ်ခါဆန်စီစားပိုင်းတောင်းကမပေးဘူးမြို့ပေါ်မှာပဲအလူပစ္စည်းထားခဲ့ရမယ်လို့ပြောရလို့တိုင်းတပင်ရှင်ငလင်ပေးတဲ့ပြည်သူတွေကုညီရတွားရောက်ခဲ့ပုဂ္ဂလိကလူရှင်ဘွဲ့တစ်ခုကပြောဆိုထားပါတယ်။နောက်ဆင်အားပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ရှင်။